နေ့ရက်အစဉ်ဖရာသခင်နှင့်တွေ့ထိခံစားခြင်းဇန်နဝါရီလ6ရက်ဖရာသခင်သည်ရွှင်မေကိုရှာသည်အိုဣတိယီလအမျိုးအိုထိန်သမားပြုတ်တဲ့ကဲ့သို့သင်တို့ကိုငါမပြုတ်နိုင်သလားအိုဣတိယီလအမျိုးအိုမြေသည်အိုထိန်သမားလည်း၌ရှိတဲ့ကဲ့သို့သင်တို့သည်ငါလည်း၌ရှိကြ၏ယေရမိအခန်းကြီး18အငယ်6ဖရာသခင်သည်တင့်မိသားစုတင့်တငယ်ချင်းများသင်၏အသက်အဝတ်နှင့်သင်၏ကဘာသို့ကဲတင်ခြင်းကိုမိခဲ့သူယူဆောင်လာရမည်ကိုသိတော်မူပါသည်အခါအားလျော်စွာသူသည်သူ၏မိမျက်သောအမှုတော်တွင်လှူဆောင်ပေးရန်သူလိုအပ်သောအရေးချင်းရှိသောကရိယာတစားပလာများဖြစ်သူသူတို့ကိုပုံသွင်းရန်ခွင့်ပြုမိသူများအားရှာဖွေပါသည်ရွှင့်မေသည်ကိုယ်ပိုင်အစီအစဉ်များမရှိပါဝန်ဆောင်မှုပေးရန်လည်းစံတမရှိပါ၎င်းအားပေးအပ်သောတာဝန်ကိုထမ်းဆောင်ပေးရန်လည်းတွန့်ဆုတ်ခြင်းမရှိပါ၎င်းသည်ရွှင့်မေတာဖြစ်ပါသည်ပုံသွင်း၍ရနိုင်သောပျော့ပြောင်း၍လိတ်လျောငြိတွေရှိသော၎င်းသခင်၏စံထအတိုင်းလိုက်နာရန်လုံလုံလျာလျာအနံ့သောအရာသာဖြစ်ပါသည်တခါတည်းမှာကျွန်ုပ်တို့သည်ဖျားသခင်အားကျွန်ုပ်၏အားသာချက်များနှင့်စုကြည့်စုတော်များကိုကျွန်ုပ်ရှာဖွေတွေ့ရှိခဲ့ပြီးယခုကျွန်ုပ်ဒီကိုယ်တော်အတွက်မိခဲ့သူအကောင်းဆုံးဝန်ဆောင်မှုပေးနိုင်သည်ကိုကျွန်ုပ်သိပါပြီဟုစိတ်လှုပ်ရှားစွာကြင်ညာကြပါသည်အခြားသောအချိန်များ၌ကိုတော်အားကျွန်ုပ်၏အားနည်းချက်များသည်အဘယ်အရာများဖြစ်သည်ကိုကျွန်ုပ်သတိထားမိသည့်အတွက်ကိုတော်ဖို့ကျွန်ုပ်မလုပ်နိုင်သောအလုပ်များကိုကျွန်ုပ်သိပါသည်ဟုအသိပေးကြသည်သို့တော်လည်းဤကဲ့သို့အရာသည်ရွှေမေဧဝိတေတအရေးချင်းမဟုတ်ပါကျွန်ုပ်၏ခွန်အားဆွမ်းပကားများနှင့်ဖျားသခင်ကအလုပ်လုပ်ရန်ကန့်သက်ချက်မထားရှိပါကသူလိုအပ်သောမိဒီတစားပလာအမျိုးအစားမဆိုဖြစ်လာရန်သူသည်ကျွန်ုပ်တို့ကိုပုံသွင်းနိုင်ပါသည်ဖျားသခင်၏ခွဲချမ်းသတ်မှတ်ချက်ကနှိမ့်ချမှုကိုတောင်းဆိုလာသောအခါနှိမ့်ချရန်လိုလားသောအစီခံတအိုးကိုသူရှာတွေ့ပါသည်သူ၏အလုပ်တွင်ဇွဲလိုအပ်သောအခါသူ၏စေဝိငင်မျိုးကိုဖြည့်ပေးနိုင်မည်တစုံတအိုးကိုသူရှာဖွေပါသည်။ဖျားသခင်သည်တန့်ရှင်းသောတစားပလာများကိုအသုံးပြုသောကြောင့်သူတို့၏ညစ်အကြေးများကိုဖယ်ရှားပေးရန်သူ့အားအခွင့်ပေးသောသူများကိုသူရှာတွေ့ပါသည်။ရှင်ဖြစ်သောကြောင့်မြင့်မြတ်သောအလုပ်တစ်ခုမဟုတ်ပါ။သူတွင်ဆွဲဆောင်မှုမရှိပါ။ဝါကြောထိုက်သောအရာတစ်ခုမှမရှိပါ။အနန္တဖရာသခင်ရှာဖွေသောတိကျသောအရာတစ်ခုမှလွဲ၍သူ၌ပါမျှမရှိပါလိုက်လျောငီထွေခြင်းရှိ၍ပုံသွင်းနိုင်သောအနှံစက္ကတိရှင်မေတာဖြစ်ပါသည်တင်းဤစိတ်တဘောထားကသူ့အတွင်မိသည့်အလုပ်ကိုလုပ်နိုင်၍မိသည့်အလုပ်ကိုဖြင့်မလုပ်ပေးနိုင်ဟုပြောပြရန်အလိုရှိခဲ့လျင်သူ၏အစီအစဉ်အတိုင်းအနှံ၍တင့်အားသူအလိုရှိသည့်လူတစ်ယောက်ဖြစ်သူပုံသွင်းပေးရန်သူအားခွင့်ပေးပါရှင်မေကဲ့သို့ဖြစ်ကြပါ